စွာဘုရားရဲ့ကြီးစိုးတော်ချီးမွမ်းပါတယ်ဒီညတော်နဲ့ဒီဆိုင်ရဲ့ဖြည့်ဖြည့်ချက်ချက်ကိုကျွန်မပြောပြပါတယ်ရှေးဟောမှာဩရစာခန့်ရှိတဲ့အနေနဲ့ရှိပါတယ်ချစ်ချင်းမရှိတော့သူဒီဘုရားခင်ကိုဒီအကြောင်းကဘုရားချစ်ချင်းမြတ်တာကျွန်တော်ချစ်ချင်းမြတ်တာအကြောင်းကိုအများကြီးခဏကြောက်ပါတယ်ပြီးတော့လူတွေသိကြပြနေအကြောင်းတွေအများကြီးရှိတယ်ကျွန်တော်တို့လူတွေကချစ်ချင်းမြတ်တာဆိုတာဘာသာစကားမလို့ဘူးလို့လည်းပြောကြတယ်ကျွန်တော်ကစဉ်းစားလိုက်ရင်တော့နည်းနည်းမှန်တယ်လို့တော့ရှိတယ်ဘာလို့လဲဆိုတော့ခါကျတော့တယောက်နဲ့တယောက်နဲ့လုံးဝစကားမတူဘူးပေါ့သူစကားလည်းတလုံးမှနားမလဲသူစကားလည်းတလုံးမှနားမလဲပေါ့ချစ်သူတွေဖြစ်မှလက်ခံတာကျွန်တော်အများကြီးမြင်ဘူးအဲဆိုတော့အဲ့ဒါကိုမှန်တယ်လို့ပြောလို့ရတယ်အဲ့ချိုးကတော့ဒီစက်ကောင်တွေချော်ရတယ်မျိုးပြောကြတယ်ဒါကကျွန်တော်တို့လောကမှာလူသားတွေအချင်းချင်းကြားထဲမှာရှိတဲ့ချစ်ချင်းမေတ္တာအကြောင်းကိုယ့်ရဲ့ခံစားချက်ကိုယ့်ရဲ့အတွေ့အကြုံတွေကိုလေ့လာသိကြရတယ်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေရဲ့အသိပါဘုရားနဲ့လူရဲ့ကြားထဲမှာရှိတဲ့ချစ်ချင်းမေတ္တာနဲ့ကျွန်တော်တို့လူချင်းကြားထဲမှာဘယ်လိုချစ်ချင်းမေတ္တာထားရမလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့စဉ်းစားဖို့ကျွန်တော်ရှင်းပြသွားပါတယ်အဲ့တော့ကျွန်တော်တို့ဘုရားကိုကျမတို့ဘယ်လိုချစ်ရမလဲစဉ်းစားလိုက်ကျမတို့အားလုံးသိတယ်လူချစ်ဘယ်လိုချစ်ရမလဲဆိုတော့ဟာသိတာပေါ့လို့ပြောရတာလွယ်တယ်လို့တော့ဖြစ်တယ်ဒါပေမဲ့တကယ်တော့ကျမတို့လက်တွေ့အကောင့်ကိုဟိုကထင်တယ်လို့သိတော့မလွယ်ဘူးအဲ့တော့ဘုရားသခင်ကျမတို့ကိုဒီကဘာကြီးမှာရှိနေစေတဲ့ရည်ရွယ်ချက်ကအဲ့ထဲမှာရည်ရွယ်ချက်အများကြီးရှိတယ်ဘုရားကျမတို့ထားတယ်အကြီးမားဆုံးရည်ရွယ်ချက်ကပါလဲဆိုတော့ချစ်ချင်းမေတ္တာကိုကျမတို့ဘယ်လိုအသက်ရှင်သွားမလဲဆိုတဲ့အရာဖြစ်ပါတယ်။ရှိမှတဲ့အခါကြီး20နှစ်နဲ့36ကနေ39မှာဖြောင်းနေတယ်။ဒီမြတ်တိကျမ်းမှာတဲ့အကြီးကျယ်ဆုံးကဘာတစ်ခုဖြစ်လဲလို့မေးတဲ့ချိန်မှာခရစ်တော်ကိုဖြစ်လဲဆိုတော့တင်ဤဖျားတင်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသည်များအစွမ်းတတိရှိသည်များချစ်တော်အဲ့ဒါကပထမပညာဖြစ်တယ်တဲ့ဒုတိယပညာကကိုယ်နဲ့ဆက်ဆိုင်တဲ့သူကိုကိုယ်နဲ့များချစ်ပါလို့ပြောတယ်အဲ့တော့အဲ့ဒီပထမပညာနဲ့ဒုတိယပညာကအတူတူပဲလို့ပြောတယ်အဲ့တော့အဲ့ဒီနှစ်ခုကပညာတိကျမ်းနဲ့အနာဂတ်တိကျမ်းနဲ့အားလုံးရဲ့အချုပ်အခြာဖြစ်တယ်လို့ခရစ်တော်ကပြန်ထားရှင်းထားပါတယ်အဲ့တော့ကျွန်တော်တို့ဓမ္မဟောင်းကိုကြည့်မယ်ဆိုရင်ဘုရားသခင်ကမောရှေကနေတစ်စိလူမျိုးတော်တွေလိုက်လျှောက်ဖို့အတွက်ပညာချက်တွေအများကြီးပေးခဲ့တယ်အဲ့တော့ချိုးဖောက်တဲ့လူကကြင်ချင်းအမင်္ဂလာခံရတယ်လိုက်လျှောက်တဲ့သူတွေကကောင်းကြီးမင်္ဂလာရတယ်ဆိုတော့ကျမ်းစာကိုတွေ့ရတယ်ဓမ္မဟောင်းဖြစ်မှာမလုံးနဲ့လုံးရင်သိမယ်ဆိုရင်ကျမတို့ဘာမှရှာမရှိတော့သိကိုသိပြီအဲ့တော့ကျမဒီစကားတစ်ခါပြောလို့ဒါဝိမင်းကြီးလက်ထက်မှာအဲ့ဒီပဋိနိမိတ်တာကိုမထီနဲ့ထီရင်သိမယ်လို့ပြောတယ်ပြုတ်ကျလာမှာမလို့သွားပြီးမှကာလိုက်တယ်ဒါမဲ့သိသွားတယ်အဲ့ဒါကဓမ္မဟောင်းခေတ်ကတရားဖြစ်ဓမ္မသစ်ကိုရောက်လာတော့ခရစ်တော်ဘုရားရဲ့လက်ထက်ရောက်လာတဲ့အချိန်မှာဒါကမေတ္တာတရားဖြစ်လာတယ်ခရစ်တော်ဘုရားကြောင့်လို့တွတ်ချင်းအခွင့်အရေးရတယ်အဲ့တော့ခရစ်တော်ဘုရားပြီးတော့တမန်တော်ရဲ့လက်ထက်တမန်တော်ရဲ့လက်ထက်မှာလည်းပညာတိဒီပညာတရားတွေနဲ့ဆိုင်ပြီးတော့ဘာတွေဆက်ဖြစ်သေးလဲဆိုတော့ကျွန်တော်တို့ကြားစာမှာပါသိရတယ်ဆိုတော့အာနာနီနဲ့ရှာပြတဲ့အကြောင်းပါရောင်းရတဲ့အခါအကုန်လုံးလာပြီးဖို့ဖြစ်တယ်ညက်ထားဒါပေမဲ့သူတို့တယောက်ကရောင်းရတဲ့ပတ်စံကအများကြီးဆိုတော့အကုန်လုံးတော့ပြီးဖို့လူဆိုတော့နှမျောတယ်နှမျောတော့ကိုယ့်အတွက်သူတို့တယောက်ကိုဖတ်ထားတယ်အဲ့ချိန်မှာအနာနီယာကြီးသွားတယ်ဒီဘောရနာမင်းတို့ဘာဖြစ်လို့လဲဆိုတော့သိတယ်သူတို့တယောက်များတယ်ဆိုတော့ဝိညာဉ်တော်ကသူတို့ကိုလမ်းပြတယ်အဲ့ကြောင့်မလို့မေးတယ်ဟုတ်လားဆိုဟုတ်တယ်တဲ့ကအကုန်လုံးပဲပြောတယ်ချစ်ချင်းအဲ့မှာနေတယ်ပြောတယ်အဲ့တော့ယောက်ျားပြင်သွားတာမသိဘူးမိန်းမပြန်လာတယ်ရှာမေးတယ်ဒါအကုန်လုံးမိန်းမကလည်းဟုတ်တယ်လို့ပြောတယ်အဲ့ချိန်မှာလည်းတစ်ခါလဲလဲတည်သွားတယ်အဲ့တော့ဒီနေ့ကျမတို့ရဲ့အခုခေတ်ကိုကြည့်နေရင်မလုံးနဲ့လုံးရင်တည်မယ်ဆိုတာမရှိဘူးညာရင်ဘာဖြစ်မယ်ဆိုတာမရှိတော့ဘာလို့လဲကျမတို့ကခရစ်တော်ဖျားကြောင့်မလို့အားလုံးမှာလွတ်ချင်းခွင့်ကျမတို့ရတယ်အဲ့ချိန်မှာကျမတို့ရှိပါတရားမှလာမသိကြဘူးဘယ်သူမှမလဲဘူးအဲ့လိုဆိုတော့ဒီပညာဖျားပေးထားတဲ့ပညာရှိတယ်ဆိုတာကျမတို့မေ့ဒီနေ့တော့ဆေပါ
ဆေဘာလို့လာပြောမယ်အစအဆုံးဆိုလဲမသိတော့ကပောက်တိပေါ့ချာဖြစ်ပုံကိုနဲ့မဆိုင်ဘူးဖြစ်သွားတယ်အဲ့တော့ခရစ်တော်ဖျားပြောသွားတဲ့အချက်တစ်ချက်ဖျားကိုချီရတယ်ကျမတို့လူချင်းချီရတယ်ဆိုတော့ဒီဟာအားလုံးကလောတွေအားလုံးထဲမှာဖြစ်ဖြစ်တယ်လို့ပြောတယ်အဲ့တော့ဘုရားကကျမတို့လောတွေအများကြီးပေးထားတယ်ကျမတို့ရွေးလို့ရတယ်လို့ရှိတယ်ဟိုလိုက်ချင်လည်းရတယ်မလိုက်ချင်လည်းရတယ်ပြီးတော့နောက်တစ်ခုကကျမတို့မလိုက်လို့ဘူးမရတယ်လောရှိအဲ့ဒီမှာကျမတို့ရွေးချယ်လို့ရတယ်ဒီမှာခုနကပြောတဲ့ချစ်ချင်းမြတ်တာပါဘုရားကိုချစ်ရတယ်ကျမတို့လူချင်းလည်းချစ်ရတယ်ဒါပေမဲ့အဲ့ဒါကကိုရွေးချယ်လို့ရတယ်ကိုဘုရားကိုချစ်ချင်လို့ရတယ်မချစ်ချင်လို့ရတယ်ဒါကိုနဲ့မဆိုင်ယုံကြည်ခြင်းနဲ့အဲ့လိုပဲဘုရားကိုယုံလို့ရတယ်စာတန်ကိုလည်းကိုယုံလို့ဘုရားကိုချစ်လို့ရတယ်လောကကိုလည်းကိုချစ်လို့ရတယ်ဒါပေမဲ့ကိုယ့်ရဲ့ရွေးချယ်မှုကအကျိုးဆက်လာလို့ရှိတယ်ဘုရားကိုရွေးတယ်ဆိုရင်ကျမတို့ချစ်ချင်းမြတ်တာခံစားရတယ်ကောင်းချီးမင်္ဂလာခံစားရတယ်ဘုရားစေကျမတို့ဘယ်လိုချင်းခံစားရတယ်ကျမတို့ထာဝရတက်လို့ရတယ်ဒါပေမဲ့တခြားတစ်ဖက်ကိုကျမတို့ရွေးမယ်ဆိုတော့စီရင်ခြင်းတွေရှိတယ်ကြင်ချင်းအမင်္ဂလာတွေရှိတယ်ထာဝရအရေးဆိုတာရှိတယ်အဲ့တော့ဒီနေ့ကျမတို့ယုံကြည်သူတွေရဲ့အသက်တာမှာဘုရားကိုဘယ်လိုချင်းရမလဲချစ်ချင်းကျမတို့ဘယ်လိုမေတ္တာပြရမလဲဆိုတော့ကျမတို့ဒီဘုရားပေးထားတဲ့ပညာထဲမှာကျမတို့မနေဘူးကျမတို့မကျင့်သုံးဘူးဆိုတဲ့အချိန်မှာကျမတို့ယုံကြည်သူရဲ့အသက်တာအတိတ်ကိုမရှိတော့ကျမတို့ခရစ်တော်၌လူသစ်ဖြစ်တယ်ဆိုတော့ခဏခဏပြောတယ်ခရစ်တော်မှာလူသစ်ဖြစ်တယ်ဆိုတဲ့အသက်တာကခရစ်တော်ပေးတဲ့ဒီပညာထဲမှာကျမတို့ကသူ့ချင်းတွေအပြည့်နဲ့အသက်ရှင်အောင်ပြောတာဖြစ်တယ်အဲ့တော့ခရစ်တော်ရဲ့လောကချစ်ချင်းမြတ်တာဖြစ်တယ်ဒါပေမဲ့ကိုယ့်ရဲ့လောကကလူဖြစ်တယ်ဆိုတာအတ္တဖြစ်တယ်ကိုကြက်တယ်လို့အသက်ရှင်ခြင်းနဲ့ကိုဘဝမှာကိုပြောတယ်လို့ကိုနေခြင်းနဲ့ကိုဘဝကိုစိတ်ကြိုက်ကိုဖန်တီးယူခြင်းနဲ့ဘုရားမလိုဘူးလို့ကိုယူဆတယ်လူတွေကအဲ့တော့ဘုရားပေးထားတဲ့ပညာထဲမှာကျမတို့ရွေးလို့ရတာကခုနပြောတဲ့ပညာပါအချုပ်ဖြစ်တဲ့ပညာပဲဒါပေမဲ့ကိုရွေးလို့ရတယ်ဘုရားကိုချစ်မလားလူကိုချစ်မလားဒါပေမဲ့ကျမတို့ရွေးလို့မရတဲ့လောတချို့ရှိတယ်ဥပမာ law of gravity ကိုကြည့်မယ်ဆိုရင်ဒါကဘာလဲ law of gravity ကဘာမြေကြီးရဲ့ဆွဲအားတော့ဘာမြေကြီးမှာဆွဲနေအားရှိတယ်ဒီဆွဲနေအားကြောင့်လို့ကျမတို့ကအခုလိုလမ်းချောင်းနေရတယ်သွားနေရတယ်လာနေရတယ်ဒီကဘာမြေကြီးရဲ့ဆွဲနေအားကိုမလို့ချင်ဘူးငါမကြိုက်ဘူးဆိုမှခဏလေးငါဘာမြေကြီးဆွဲအားမရှိနေတာခဏသွားနေတယ်ကျမတို့ဘလို့မလုပ်လို့မရဘူးအကာတော့သွားတဲ့လူတွေတော့ရှိတယ်တို့ပေမဲ့အချိန်တန်တဲ့ချိန်တို့တောင်းပြန်လာရတယ်ဒီ gravity လို့စကားကြည့်လို့ပါလို့လည်းချို့ကျွန်မအဲ့စကားကြည့်လို့ကျွန်မပါလေဆိုတော့ကျွန်တော်ဒီကဘာမြေကြီးရဲ့ဆွဲအားဘာလို့အရေးကြီးတယ်ဆိုတော့တွေ့ရတယ်ဟိုအာကာကအရန်ဒုက္ခရောက်တယ်လူတွေလည်းပြေလို့ဖြစ်တယ်တဘောကသူတို့ဒီကဘာကြီးကိုပြန်လာဖို့ပဲဒါပေမဲ့သူတို့ချစ်တဲ့ဒီဆွဲတဲ့ရင်တစ်ခုကမမိတဲ့ချိန်အဲ့ဒီထဲမှာဝေးကြီးချောက်ပြန်သွားတာအရင်ကြောက်ဖို့ကောင်းတယ်ခင်ဗျာဒုက္ခရောက်တယ်နောက်ဆုံးတော့ကဘာကြီးကိုပြန်ရောက်ရတယ်အဲ့ဒီချိန်မှာဒီကဘာမြေကြီးကိုပြန်ထိခိုက်ဒီမြေကြီးကိုပြန်ကိုင်ခွင့်ရတာသူတို့ဘလောက်ဒီကဘာကြီးရဲ့ဆွဲအားငါတို့ဘလောက်နှွေးထွေးဘလောက်လုံးချုံဘလောက်စိတ်ချုံပြီးနေတာလေဆိုတော့သူတို့ခံစားရတယ်ကျွန်တော်တို့မခံစားရဘူးဘာလို့လဲဆိုနေ့တိုင်းဒီမှာနေနေတာဟုတ်အဲ့ဒီတော့ကျွန်တော်တို့ရွေးချယ်လို့ရဒါကိုမယုံလို့ဆက်ကြည့်ချင်လို့ကိုတောင်ထိပ်ပေါ်မှာတက်သွားကြည့်တယ်ခုံချလိုက်ပါဖြစ်တယ်အောက်လဲရောက်နေသိမှာပဲဒါကဘာကြီးရဲ့ဆွဲအောက်ကိုဘလို့မှဆက်ကြည့်မရဘူးရွေးချယ်လို့ရဒါပေမဲ့လူတွေက law of nature လို့ရှိတယ်လူတွေအရင်ဆက်ကြည့်ချင်တဲ့အဲ့မှာအဲ့ဒါပါဘာလို့လဲဆိုလူတွေလုံတယ်မိုးအတုတွေရွာနေတယ်အားလုံးလုံနေတယ်ကျမတို့စားနေတဲ့အသားတွေတကယ်အသားအစ်စ်တွေကိုသူတို့ထိုးထားတဲ့ဆေးကြောင့်ကြီးနေတဲ့အကောင်ကျမတို့ကစားရတဘာဝတိုင်းဆိုတာအရင်ရှားပါသွားတယ်အထီးရွက်တွေလည်းအဲ့လိုပဲမျိုးရိုးဒီဇိုင်းအဲ့လိုပြောင်းလဲလိုက်တာအကျိတွေလည်းမပါတော့ဘူးထည့်ချင်းတဲ့အယောင်တွေလည်းအကုန်ထည့်တယ်သူတို့ကြားစာမှာကမတူညီတဲ့ခရစ်စတန်တွေကိုမျိုးမဆက်လို့ပြောထားတယ်ကြားစာဒါမဲ့သူတို့ဆက်တယ်ထိုင်ဂရနဲ့လာရတဲ့စက်ကိုလိုက်ကားလို့ဘာအကောင်တွေမှဖြစ်မော်လို့နတ်လို့အကုန်ဖြစ်တော့တဘောကလူတွေဆန့်ကျင်နေတဲ့တဘာဝတရားဒီကဘာကြီးကိုပိုကောင်းစေဖို့လားပိုဆိုးစေဖို့လားပေါ့စဉ်းစားကြည့်တဲ့အချက်လူတွေကဆန့်ကျင်နေတဲ့သဘောတစ်ခုနဲ့လုပ်တဲ့ခါတွေရှိတယ်ပိုကောင်းလာမလားလို့စဉ်းစားကြည့်တာလည်းရှိ
ဒါမဲ့ခုဘုံတိုင်းတိုက်တယ်ဒီတိုင်းတိတယ်အကုန်လုံးဟာခုလေဘုံတိုင်းလာတော့တယ်ဒါပေမဲ့မလာနဲ့လို့ကျမတို့ဘလို့မှဆန့်ကျင်လို့မရဘူးနင်းကြတယ်ကျမတို့မကြိုက်ဘူးအလုပ်သွားရတာလေရှုပ်တယ်ကြောင်းသွားရတာလည်းအဆင်မပြေဘူးနင်းမကြနဲ့တော့လို့ကျမတို့ဒါစီတယ်အဲ့လိုပဲနွေရာသီမှာပူလို့ဗမာပြည်မှာအရန်ဒုက္ခရောက်တယ်နွေရာသီဆိုတာမရှိအောင်ဒီမှာနေရာဒီထုတ်လိုက်ကျမတို့ဘလို့မှလုပ်လို့ရဒါကကျမတို့ရွေးချယ်မရတဲ့အရာတွေအဲ့တော့အခုစဉ်းစားဖို့ရှိတာကကျမတို့ရွေးချယ်လို့မရတဲ့အဲ့ဒီအရာတွေပေါ်မှာကျမတို့ကဘယ်လိုလဲဆိုတော့လက်ရောညီထွေကျမတို့နေတတ်အောင်ကျမတို့ကြိုးစားရတယ်ဘူးတဲ့ချီကျမတို့အေကောနဲ့ချမ်းနေချင်တော့ရှိတာလေဘုံတိုင်းတွေတိုက်လာကျမတို့ရှောက်တာကိုပြေးရတယ်တို့ပဲလူတွေကရွေးလို့ရတဲ့အပေါ်မှာတော့ဒီလိုမျိုးဖြစ်အောင်ကျမတို့ကမနေချင်ဘူးအဲ့တော့ဒီအချုပ်ဖြစ်တဲ့အရာကိုကျမတို့နားလည်ရင်ဘာလို့လဲဆိုတော့ကျမတို့ရွေးလို့မရတဲ့ဟာကိုကျမတို့နားလည်အောင်လုပ်ရတယ်ဖေယားကိုဘလောက်ချစ်တယ်ဆိုတော့ကျမတို့အရင်နားလည်အဲ့တော့ဖေယားကိုဘလောက်ချစ်တယ်ဆိုတာကျမတို့ကခိုက်ကြိုက်နားမလည်ဘူးနားလည်အောင်လေကျမတို့ကမကြိုးစားချင်ဘူးအဲ့ဒါကိုနားလေပြီးသဘောပေါက်မှပဲကျမတို့ကသူများကိုကျမတို့ပြန်ချစ်လို့ရတယ်။ဖျားကိုချစ်တယ်ကိုပြန်ချစ်လို့ရတယ်။အဲ့တော့တကယ်တော့ဒါကလေလူရဲ့သဘာဝတစ်ခုဖြစ်တယ်။ဥပမာငငယ်လေးမှာအိမ်ထောင်မှာလုံးဝမိဘရဲ့ချစ်ချင်းမြတ်တာကိုအပြည့်အဝမခံစားရတဲ့ကလေးတယောက်။သူကြီးလာတဲ့ချိန်သူများကိုချစ်ချင်းမြတ်တာပြတတ်ဖို့ဆိုတာဖြစ်တော့အဲ့လိုပဲအမြဲတမ်းအနိုင်ကျင့်ခံရတယ်ဒါမှမဟုတ်လေnext ခံရတယ်ကိရခံရတဲ့ကလေးကြီးလာရင်လောကကြီးကိုသူကတောင်းပြန်မြင်တဲ့ကလေးတယောက်ဖြစ်လာတယ်ဒါကမထူးဆန်းဘူးအဲ့လိုပဲလူတွေကအရန်ပြောနေတယ်လွေထွေးတဲ့ချစ်ချင်းမြတ်တာတွေရှိနေတာကိုမြင်တဲ့အချိန်မှာသူမုန်းလာတယ်အဲ့ချိန်မှာကလေးတွေကြီးကြတယ်ပါလူဆိုးလူမိုက်တွေဖြစ်လာတယ်မူရစီဝါးတွေဆွဲလာတယ်လူသက်သမားတွေဖြစ်လာတယ်အဲ့ကြောင့်မလို့စိတ်ပညာရှင်ပြောတယ်လူသက်သမားတွေရဲ့ရာလုံး90ကျော်ဒီလိုမျိုးငယ်ငယ်လေးမှာဖြစ်လာတဲ့အရာတွေကြောင့်ကြီးလာတဲ့အချိန်အဲ့လိုဖြစ်တယ်လို့ပြောကြတယ်အဲ့တော့ဖခင်ကကိုယ့်ကိုအသက်ပေးပြီးတော့ချစ်ခဲ့တယ်ဆိုတာကျမတို့အငြင်းနဲ့နေနိုင်ကြည့်ရပါဘူးကျမတို့ဖြစ်ပြီးအားလုံးရဲ့ကိုယ်စားသူကခံပြီးသွားတယ်အဲ့တော့ဖခင်ကျမတို့ကိုချစ်တာကငါမင်းတို့ကိုအသက်ပေးပြီးတော့ချစ်တယ်မင်းတို့လောကကြီးမှာအသက်ရှင်နေကြတာဘလို့အခြေအနေနဲ့ဖြစ်ဖြစ်ဘာပဲကြုံရကြတယ်ငါမင်းတို့နဲ့အတူရှိနေတယ်အဲ့ဒါကဖခင်ကျမတို့ပြီးတဲ့တဲ့ဒါပေမဲ့ကျမတို့ကဘာလို့ချင်လဲဆိုတော့ဖခင်ကငါ့ကိုချစ်တယ်ဆိုရင်ငါတောင်းတာပေးရတယ်ငါ့ကိုလူလိုက်ရဒါမှဒီချစ်တာဖြစ်တယ်ဆိုတဲ့စိတ်ကကျမတို့ကရှိတယ်အဲ့ဒီကြတော့ဖခင်ကငါ့ကိုဒုက္ခရောက်စေတယ်ငါစိတ်ညစ်ရတယ်ဒီလိုမျိုးတွေကြုံလာတဲ့အချိန်မှာဖခင်ကိုယ်ကိုချစ်တယ်လို့မခံစားရတော့ဘာလို့လဲဆိုတော့ဟိုဖခင်ငါတောင်းတာလည်းမပေးဘူးဆိုတော့ငါ့ကိုမချစ်လို့ပဲငါ့ကိုဒုက္ခရောက်စေတယ်ဆိုတဲ့အချိန်မှာဖခင်ကိုကျမတို့ပြစ်တင်တယ်ဖခင်ကိုကျမတို့ကြီးကြတယ်အဲ့ဆိုတော့ကျမတို့စိတ်လည်းမကောင်းချင်ဘူးသူကကိုလိုချင်တဲ့အချင်းနဲ့ဖခင်ပြီးတဲ့အချိန်ကမတူဘူးလူတွေကသာချစ်ချင်းမြတ်တာဘာသာစကားမလို့ဘူးလို့ပြောတယ်တကယ်တော့အဲ့ဒီဘာသာစကားတွေကနားလေဥမာ CNN ရဲ့တတိဖြစ်တဲ့တတိထက်ခံတာဒီတော့ယုံကြည်ကြောက်ဖြစ်တယ်သူအရင်ယုံကြည်တယ်အဲ့တော့သူ့ညီမအရင်ဒီကောင်းဖြစ်တဲ့အချိန်မှာသူတေးအောင်သူဆွတောင်းတယ်လို့ပြောတယ်အရင်လို့ဆွတောင်းတယ်သူ့ညီမကရဟန်းချစ်တော့သူ့ညီမမတေးအောင်ရဟန်းဆွတောင်းတယ်ဒါပေမဲ့သူ့ညီမတေးသွားတယ်အဲ့ဒီနေရာကြီး ETS ဖြစ်သွားတယ်ဒီနေ့ကြီးဖျားပေးတဲ့မြစ်တာလေသူလိုချင်တဲ့မြစ်တာလေမတူသူလိုချင်တဲ့မြစ်တာပါငါဆွတောင်းတယ်ငါညီမကိုငါချစ်တယ်ဆိုတော့ဖခင်ငါညီမကိုတက်ရှင်လို့ပြရဒါမှသူလူချင်းနဲ့မြတ်တာဒါမဲ့ဖခင်ပြတဲ့မြတ်တာတော့မဟုတ်ဘူးအဲ့ချိန်မှာဖခင်ကနားမလဲတဲ့ချိန်မှာကွာဘာသာလေးကြောက်တယ်အဲ့တော့ချစ်ချင်းမြတ်တာဘာသာစားသူကအချင်းချင်းနားလေတယောက်ရဲ့သဘောထားကိုတယောက်ကတိချတိတဲ့ချိန်ကြောင့်ဒီမြတ်ကိုမြင်တယ်ဖခင်ကကျမတို့ကိုချစ်တယ်ဘလောက်ပြောကျမတို့မမြင်တဲ့ချိန်ဖခင်ကျမတို့ချစ်တယ်လို့ခံစားရအဲ့ချိန်မှာကိုယ်လည်းသူများကိုချစ်ချင်းနဲ့မပေးနိုင်ဘူးဆိုတာမျိုးဖြစ်လာတယ်အဲ့တော့ဖခင်ကခုနရဲ့ကြမ်းချက်မှာကျမပြောတယ်ဖခင်ကကျမတို့ချစ်တယ်လို့ပြောလို့ဖခင်သူကိုယ်တိုင်ကချစ်ချင်းမြတ်တာဖြစ်တယ်အဲ့တော့ဖခင်ကလည်းကျမတို့ကိုချစ်ချင်းမြတ်တာဖြစ်စေချင်အဲ့ဒါကကျမတို့ဇာတိစိတ်လေးကြောင့်လုံးယူလို့မရဘာ
ဖြစ်လို့လဲဆိုသူတို့ဇာတိမှာအတ္တရအများကြီးရှိအဲ့တော့ကျမတို့ကဖျားချစ်တယ်လို့သူများကိုချစ်တယ်ဖျားသူများကိုမြင်တယ်လို့ကျမတို့မြင်ဖို့ဆိုတာကျမတို့တို့ရမ်းခက်ခဲတယ်အဲ့ကြောင့်မလို့ကျမတို့ကဒီအရာရဖို့အတွက်ကဖျားစီလို့ကျမတို့တောင်းခံရမယ်တန်ရှင်တော်ဝိညာဉ်တော်ရဲ့တကိုးကိုကျမတို့တောင်းခံမှရတယ်အဲ့တော့ကျမတို့ရဲ့ချစ်ချင်းမေတ္တာဆိုတဲ့အတိတ်တွေကဖျားရဲ့ဖွင့်ဆိုတဲ့အတိတ်တွေတူသွားတဲ့အထိကျမတို့ကြိုးစားလို့ဖြစ်ပါတယ်အဲ့တော့ဒီကျမတို့ချစ်ချင်းမေတ္တာနဲ့ပတ်သက်တဲ့ဘာသာစကား၅မျိုးအကြောင်းကိုကျမလေ့လာဖို့ဖိတ်ခေါ်နေပါတယ်နံပါတ်1ကတော့ word of affirmative ဖြစ်ပါတယ်အဲ့တော့ကျမဖျားနဲ့ဆိုင်တာအရင်ပြောမယ်ပြီးမှကျမလူနဲ့ဆိုင်တဲ့ပိုင်းကိုပြောမယ်ဖြစ်တယ်အဲ့တော့ဖျားနဲ့ဆိုင်တာအရင်ပြောမယ်ဆိုရင်ဖျားရဲ့ချစ်ချင်းမေတ္တာဖျားရဲ့ကျေးဇူးတော်တွေကိုကျမတို့အသက်တာမှာခံစားထိတွေ့လာရတဲ့အချိန်မှာဖျားကိုကျမတို့အရင်ကျေးဇူးတယ်။အဲ့ကျကျမတို့အများအားပြောတယ်။ဟာငါပြောလို့တော့မကုန်နိုင်ဘူး။ဖျားရဲ့ကျေးဇူးတွေဖျားရဲ့မေတ္တာတွေကျမတို့ခဏခဏပြောတယ်။အဲ့ဒီမှာဖျားကျေးဇူးတင်လိုက်တာဆိုမှပါဇက်နဲ့ပြောယူနေပြီးသွားတယ်။စသမှာပြောလဲဆိုတော့ Hebrew 73:15မှာငါတို့ဒီဖျားခင်ကြီးကျေးဇူးတော်ကိုဝန်ခံရဲ့နှုတ်ခမ်းအတီးဒီဟူသောချီးမွမ်းခြင်းရစ်ကိုသခင်ယေရှုခရစ်အဖြစ်ဖျားခင်ရှိတော်၌အစဉ်ပူဇော်ကြကုန်ပါကျမတို့တကယ်ဖျားကိုကျေးဇူးတင်နေဆိုရင်ဖျားရဲ့ချစ်ချင်းမေတ္တာတွေအတွက်ကျမတို့ကချီးမွမ်းခြင်းရစ်ကိုကျမတို့ပူဇော်တယ်ဖျားကျမတို့အရန်ချစ်တဲ့အတွက်ကျမတို့ပေးတဲ့ချစ်ချင်းမေတ္တာနဲ့ပေးတဲ့လက်ဆောင်တွေအများကြီးရှိကျမတို့ကောင်းချီးပင်တာတွေပေးထားတယ်ချစ်ချင်းမေတ္တာပေးထားတယ်ခုလိုခြင်းတွေပေးထားတယ်အဲ့တော့ကျမတို့နှုတ်ကနေချီးမွမ်းဖို့ချီးမွမ်းခြင်းကြီးကိုပူဇော်ပဲကျမတို့ Christian worship ဆိုရဲဓမ္မတခြင်းဆိုရဲချီးမွမ်းခြင်းကြီးကိုပူဇော်ရတယ်။ဟာငါစိတ်ပါတဲ့ချိန်မှာငါဆိုရကွာလို့ကျမတို့ပြောတယ်။ငါအားမငါဆိုငါကိုမွတ်မလား။ငါနေနေစိတ်ညစ်တယ်ငါဒီနေ့မဆိုချင်ဘူးလို့ကျမတို့ပြောနေတာ။ဟာငါစိတ်ချမ်းသာမှငါပျော်နေမှဖျားကိုချီးမွမ်းမယ်ဆို။ကျမတို့ဘလို့ချီးနေမှာပဲဖြစ်ဖျားကိုချီးမွမ်းနိုင်တဲ့သူတွေဖြစ်ရတယ်။အဲ့တော့ဒီချီးမွမ်းခြင်းရစ်ဆိုတာအမြဲတမ်းတောက်လောင်နေတဲ့မီးတစ်ခုကိုဘုရားကိုပူဇော်ရတဲ့တရားဖြစ်တယ်။အဲ့တော့ရာဇဝင်ချုပ်16:34မှာခြောက်ရဘုရားကြီးကောင်းမြတ်တော်မူ၍ယူနာတော်အစစ်အမြဲတည်တော်ကြောင့်ဂုဏ်ကျေးဇူးတော်ကိုချီးမွမ်းကြတယ်။အဲ့တော့ဘုရားကျမတို့အသက်ကဘာလို့လုပ်ပြီးခဲ့တယ်ဆိုတက်တယ်အများကြီးရှိပါတယ်။အဲ့တော့အဲ့ဒီချီးမွမ်းအဲ့ဒီတက်တယ်အဲ့ဒီဒီဂုဏ်ကျေးဇူးတွေကိုကျမတို့ကချီးမွမ်းခြင်းရတဲ့ပြန်ပြီးမှအတိမှပြုလို့တယ်အဲ့တော့ကျမတို့ဖျားကိုမချီးမွမ်းခြင်းဘူးဆိုတာကအဲ့ဒါကိုကျမတို့ဖျားရဲ့မေတ္တာကိုကျမတို့ appreciate လုပ်တာနဲ့တူတယ်ဖျားရဲ့မေတ္တာကိုကျမတို့ဂရုမစိုက်တာနဲ့တူတယ်ဖျားရဲ့မေတ္တာကိုကျမတို့တန်ဖိုးမထားရဘူးအဲ့ကြောင့်လို့ကျမတို့ဟာငါတယောက်တည်းဘယ်လိုလုပ်လဲသူများနဲ့မဟုတ်ဘူးအားလုံးနဲ့စုပေါင်းမှချီးမွမ်းတာကိုချီးမွမ်းတယ်လို့ပြောကိုတယောက်တည်းနေနေချင်တယ်ကျမတို့ချီးမွမ်းလို့ရပါတယ်အဲ့ဒါကဖျားရဲ့မေတ္တာကိုဖျားရဲ့ချစ်ချင်းမေတ္တာနဲ့ကျေးဇူးတော်ကိုကျမတို့ပြန်ပြီးမှချီးမွမ်းခြင်းနဲ့ပူဇော်တာဖြစ်ပါတယ်လို့အဲ့တော့ကျမတို့လူနဲ့ဆိုင်တဲ့အပိုင်းကိုကျမတို့ပြန်ပြီးသွားမယ်ဆိုရင်ခုနရဲ့ပြန်လာမှာလည်းပါတယ်မျက်စိနဲ့မြင်ရတဲ့လူဒီချင်းမချစ်နိုင်ဘူးနဲ့မင်းတို့မျက်စိနဲ့မြင်ရတဲ့ဘုရားဟောက်ချစ်တယ်ဆိုတာမဖြစ်နိုင်ဘူးလို့ပြောထားပါတယ်အဲ့တော့ကျမတို့အိမ်ထောင်မှာကျမတို့မိသားစုအချင်းချင်းကျေးဇူးတင်တဲ့အကြောင်းအချင်းချင်းအတိအမှတ်ပြုတဲ့အကြောင်းကျမတို့လုပ်ဖို့ကျမဒီလိုပြောတဲ့ချိန်မှာဘာလို့ကျေးဇူးတင်နေပြောရမလဲဒါငါမိသားစုဒါငါသားငါသမီးပဲငါပါအတိအမှတ်ပြုရမယ်လို့ကျမတို့ပြောချင်ရှိဘာလို့ကိုဘွားမှာတစ်ခါမှမပြောဘူးဆိုရင်တော့ဒါပြောဖို့အတွက်ကျမတို့လေ့ကျင့်ဖို့လိုအပ်ပါတယ်လို့အဲ့တော့အတူတူရှိနေတဲ့မိသားစုချင်းချင်းကိုမချစ်နိုင်ဘူးဆိုတာကတခါကျရင်ကိုကိုအနာကျင်ဆုံးကိုကိုတန်ရာအပြေဆုံးနဲ့ဒီမိသားစုပဲဘာလို့လဲဆိုတော့ကောင်းတာတစ်ခုမှမပြောမိသားစုချင်းချင်းနဲ့အဆိုးဆုံးကိုပဲအမြဲတမ်းပြောနေနေကြတော့ကိုကိုအမြဲတမ်းနာကျင်စီအဲ့တော့ကျမတို့မိသားစုချင်းချင်းရဲ့နေ့တိုင်းအသက်ရှင်နေလို့တယောက်ရဲ့လုံရပေါ်မှာတယောက်ကအမြဲတမ်းအတိအမှတ်ပြုဖို့အများကြီးလိုအပ်ပါတယ်ကလေးဆိုရင်တော့ကလေးကိုကျမတို့အတိအမှတ်ပြုဖို့ကျေးဇူးတင်တဲ့အကြောင်းကလေးတွေကိုပြောဖို့လိုအပ်တယ်အဲ့တော့ကိုမိမမင်းချက်ပေးတယ်ဟာမိမရေးဒီမင်းချက်ထားတဲ့ဒီစားကောင်းလိုက်တာကျေးဇူးတင်တယ်ကျမတို့ပြောဖို့ဘုံလေးတယ်ကျမတို့စားပြီးတော့ထသွားတယ်ဒါကအတိအမှပဲဘာလို့ကျေးဇူးတင်နေပြောမလဲဒီနေ့တိုင်းချက်နေတာပဲမဟုတ်ဘူးဒါအတိအမှပဲဆိုတဲ့ဒါအိမ်ထောင်မှာမိသားစုမှာလုတ်တင်တဲ့အရာတွေကျမတို့တငယ်ချင်းချင်းမှာဘာပဲဖြစ်ပေါ်တော့ကျေးဇူးတင်တဲ့အကြောင်းမှတ်ပြုတဲ့အကြောင်းလုပ်ဖို့လိုအပ်တယ်အဲ့တော့လူကတယောက်နဲ့တယောက်နဲ့မ
ခုနပြောတဲ့ချစ်ချင်းမြတ်တာရဲ့ခံယူချက်ချင်းမတူတဲ့အချိန်ကြတယ်လူတွေကပြဿနာဖြစ်တာလူတွေနဲ့တယောက်နဲ့တယောက်နဲ့ပေးရတယ်ယူရတယ်ပြီးချင်တယ်ပြီးတဲ့လူကပြီးနေပြီယူတဲ့လူကသူလက်ခံတဲ့ခံစားချက်ချင်းမတူဘူးပေါ့ဥပမာယောက်ျားကအလုပ်ရမ်းနေပါလားအဲ့တော့သူ့ရဲ့အတွေ့အကြုံမှာငါအိမ်ရောက်တာနဲ့ကွာငါသမီးကောင်းကောင်းမှစားမှငါနားနေတယ်အဲ့ဒါသူပြစ်ချင်တယ်မိမကလည်းအိမ်မှာရမ်းတယ်ပါဘာပြောဒီလိုထင်ရတယ်ဒီမင်းချက်ရတယ်ဘာလို့လဲရှိလို့ဒီလိုဟာမလို့တတ်တယ်လေအခရီးကထင်ခိုင်းတော့အဲ့ချိန်မှာငါမင်းလည်းတောင်းဖို့လည်းငါဈေးလေးငါပြေးလိုက်ဆိုတဲ့အခါဒါပေမဲ့အိမ်လေးဒီရောက်တော့ယောက်ျားလေးရောက်လာတယ်မိန်းမလည်းယောက်ျားရောက်လာတယ်ခန်းစားချက်ချင်းကိုမတူတော့ဟာငါ့ကိုပြီးခါလေးကိုလို့ဆိုဟာငါတမီးကိုအလုပ်ပင်မလာတော့သူငါ့ကိုအတိမမပြုတ်ဘူးငါ့ကိုနားမလဲရက်တာနဲ့ငါ့ကိုဒီလိုမျိုးပြောတယ်ဆိုတော့စိတ်မိန်းမတို့ဟာငါတော့အိမ်မှာတနေကုန်ပြန်ပါနေတယ်ငါတော့တမိတလိုက်ကိုလေးထိနေတယ်တော့ငါတော့လုပ်နေတော့ဒီသူအလုပ်ပြန်လာတော့ဒါကလေးခဏလေးလုပ်ခိုင်းတော့သူကနားမလဲအဲ့ချိန်ကြတော့ပြတ်လာဖြစ်ပြီးအဲ့ချိန်နော်အတိအမှချင်းချင်းမပြုတ်တဲ့ချိန်မိသားစုဖြစ်ရတယ်ကျွန်တော်တို့အတိုင်းဝိုင်းမှာပြတ်လာဖြစ်ရတယ်အဲ့ဒါကကျွန်တော်တို့ချင်းချင်းအတိအမှပြုတ်ရဲဆိုတဲ့အရာလေးကြောင့်ဖြစ်ပါတယ်ဒီဘောကအစကျွန်တော်တို့အင်းတော်မှာဒီကျွန်တော်တို့မိသားစုမှာပဲဖြစ်ဖြစ်ကြောင်နေကြောင်နဲ့အတိအမှပြုတ်ရဲပါတယ်နံပါတ်2ကအော်ကြည့်ခိုင်းတာပဲအဲ့တော့ဖျားနဲ့ဆိုင်တဲ့အပိုင်းကြည့်မယ်ဆိုရင်ကျမတို့တယောက်စီဖျားနဲ့ချိန်ဘယ်လောက်ယူတယ်ဆိုရင်ကြည့်တယ်ကျမဒီအကြောင်းလေးတုံခဲ့တဲ့ဘာလို့ခါမှကျမပြောခဲ့တယ်ကျမတို့လူဆိုတာအကျင့်နဲ့တိဆောက်ထားတဲ့သဘောဖြစ်တယ်ဘာပဲအကျင့်ဆိုတာကျမတို့ဆိုရှိတယ်အဲ့တော့ဖျားနဲ့အချိန်ယူတတ်တဲ့လင့်ကျင့်ကိုယ်စီမှာမရှိဘူးဘလို့ဖျားအချိန်ယူမိတော့အဲ့လိုပဲဖျားနဲ့ဖျားကိုအချိန်ပေးတဲ့လိကျင့်ကိုယ်စီမှာရှိတယ်ဖျားကိုအချိန်လုံးဝမပေးလည်းမနေနိုင်ဘူးအဲ့တော့ကျမတို့ကဖျားကိုအချိန်ပေးတဲ့လိကျင့်ကိုလိကျင့်ယူဖို့လိုဘာလို့လဲကျမတို့လူတွေကလိကျင့်ရှိမှလုံးတက်တဲ့လူဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်အဲ့ကြောင့်လို့နေ့တိုင်းကျမတို့ဆူတောင်းပါမယ်ကျမတို့ကျမ်းစာဖတ်ဖို့လိုတယ်အဲ့ဒီကျမ်းစာကိုဖတ်ပြီးပြီးရောမဟုတ်ကျမတို့ပြန်ပြီးမှဆင်ခြင်နှလုံးသွင်းဖို့လိုတယ်ဒီကျမ်းစာအသက်ရှင်တဲ့ဖရားရဲ့နှုတ်ကပတ်တော်ဖြစ်တဲ့အတွက်ကြောင့်ဒီနှုတ်ကပတ်တော်ကနေကိုယ့်ကိုဖရားစကားပြောနေတာကိုသိနိုင်တယ်လို့ကျွန်တော်ဆုတောင်းပါပြီးတော့ဖရားရဲ့မျက်မှောက်ကိုဒီမှာကျွန်တော်တို့ငြင်းငြင်းလေးကျွန်တော်တို့ထိုင်နေလို့လုပ်ပါတယ်အဲ့ဒါကဖရားနဲ့ကိုယ်နဲ့ဟုတ်တယ်ဖရားနဲ့ကျွန်တော်တို့ချိန်ပါလို့ဖြစ်တယ်အဲ့တော့စာသာကတော့ကျွန်တော်တို့ကိုဘီစီခါချာလေးကိုပေါ်သွားတယ်ကျွန်တော်တို့ကိုအများကြီးခိုင်းနေစာငါကျမ်းစာဖတ်ပါမယ်ဆိုမှဟိုဟာဖြစ်ပြီအခုတရားဖြစ်ပြီအခုအေးရန်ဘီစီရတယ်အဲ့ဒါစာရမဏကဖျားကိုအချိန်မပေးနိုင်ဘူးကျမတို့ကိုထိုးပြီးထိုးခိုင်းတယ်ကျမတို့ကလည်းပြောရွှေရွှေမဲ့ညာအဲ့လိုများလို့လေကျမရန်ဘီစီသွားလို့လေဖျားကိုအချိန်မပေးတော့စာရမဏကတော့ပျော်နေတာကျမတို့ကိုခိုင်းရတယ်အဲ့တော့ကျမတို့ကျမ်းစာမှာလည်းပါတယ်မဿဲ66မှာစိတ်နေနဲ့ပြမှာရှိတကားပြီးစွတ်တာမချင်းရှိပြမှာရှိဖျားတော့ကျိုးကိုချင်းရှားစွာပြီးမယ်လို့ရာပုတ်လေးရှိပါတယ်ဘုရားလည်းပြင်းပြီးချင်းကပ်ပါအဲ့လိုချင်းကပ်တဲ့ဒီဖျားကြီးရဲ့ချင်းကပ်ပါအဲ့တော့ကျမတို့ဖျားနဲ့ခေါင်းကြီးထားပြီးယူတာကျမတို့အဲ့ဒီအလေးကျင့်ကလေးကျမတို့ဘဝမှာရတော့စူးစမ်းပြီးမှလေ့ကျင့်ယူဖို့ကျမသိကုန်လို့ဆိုချင်တယ်အဲ့တော့လူနဲ့ဆိုင်တဲ့အကြောင်းအရာတွေကျမတို့ပြန်ပြောမယ်ဆိုတော့ဖျားခင်ကကျမတို့ကလွယ်လို့သူ့ရဲ့သားသမီးတွေကလွယ်လို့တခြားဘာအာယုံမှမရှိဘူးဖျားဆိုတာသူ့လုပ်လဲသွားစရာမလိုဘာမှလည်းမလိုကျမတို့လူတွေကတော့အာယုံရမ်းများတယ်ပေါ့နော်အဲ့ကျမတို့မိသားစုကိုချစ်ဖို့ဆိုတာကကျမတို့မိသားစုပေါ်မှာကျမတို့အာယုံရှိဖို့လိုတယ်အဲ့တော့ဘာလို့လဲဆိုတော့အာယုံထားတဲ့အရာကကိုယ့်ဘဝဖြစ်တယ်ကိုယ့်ရဲ့အချိန်ခုနပြောတယ်ဖျားကိုအချိန်ပေးတယ်ဆိုတာကိုယ့်ရဲ့အာယုံကိုယ့်ရဲ့ဘဝကိုယ့်ရဲ့အချိန်ဖျားကိုပေးထားတာအဲ့လိုပဲကျမတို့မိသားစုခုကျမတို့စဉ်းစားကြည့်နော်ကိုဘာကိုအာယုံထားတယ်လဲငါဟာဘာကိုအာယုံထားတတ်တယ်လူလဲလို့စဉ်းစားကြည့်လိုက်အဲ့ဒီကိုအာယုံရှိတဲ့နေရာကိုဘဝဖြစ်တယ်အဲ့တော့ကျမတို့ပတ်စံဆိုတာကကျမတို့ပြန်ရှာလို့ရတယ်အဲ့တော့ကျမတို့မိသားစုမှာကလေးတွေကိုကျမအာယုံဆက်ပြီးနေနေလို့ရှိရင်ပြောရင်ပြောနေဟို
credit education ဖြစ်သွားမှာလေကျွန်မနေနေပြောတာကြောင့်အဲ့တော့ကလေးတွေကိုငယ်တဲ့အချိန်မှာကျွန်တော်တို့အာယုံမစိုက်တဲ့အချိန်ကြီးသွားရင်အရက်တော့ကြောက်သွားတယ်အဲ့ဒီအရာရာအားလုံးဘာလို့လဲဆိုတော့ကလေးတွေကသူတို့ငယ်တော့မှသူတို့ရဲ့အာယုံတရားရာခိုင်တော့မိဘစီမှာရှိတယ်သူတို့ကြီးသွားရင်ရာရာခိုင်တော့ဟိုကိုယ်စီမှာရှိနေတော့ကိုကမြင်မြန်နဲ့ရှိမိအောင်လုပ်ပြသူတို့ကြီးသွားရင်အရက်တော့ကြောက်သွားတယ်အဲ့ကြောင့်လို့ကိုပင်ပန်းမိမယ်ကလေးနဲ့ကျွန်မခဏခဏပြောတယ်ဖတ်ကိုခေါ်သွားပါမိသားစုအိမ်မှာလည်းသမင်းစားမယ်ဒီသမင်းဒီခေမယ်ဒါပေမဲ့အချံကိုယူသွားပြီးတော့စားတာမတူဘူးအဲ့ဒါမျိုးလေးကျွန်မလုပ်စီချင်တယ်မိသားစုမှာကစားကွင်းတွေကလေးတွေခေါ်သွားစီချင်တယ်မိသားစုအတူတူစုံစုံညီညီသမင်းစားတာကျွန်မလုပ်ချင်တယ်ပြီးတော့ကလေးတွေကိုတူတူကပုံပြီးပြောတာစမ်းစာပြောပြတာလေးပြောပြတာသူတို့ပြောတာကိုနားထောင်တယ်ပြီးတော့အချင်းချင်းဆွေးနွေးတာမျိုးတွေလုပ်စီချင်တယ်ပြီးတော့ရုပ်ရှင်တို့ကြည့်တာလေးပဲခုခုပေါ့နော်မိသားစုအချင်းဆိုတာဒီငယ်တော့မှပေးဖို့အများကြီးလုပ်ပါတယ်အဲ့တော့ဒီငယ်တော့မှသူတို့ရလာတဲ့ဒီအချင်းသူတို့ဘဝမှာဘယ်တော့မှသူတို့မမေ့တဲ့အချင်းတွေကျွန်မတကယ်ချင်းသူငယ်တော့ကသူ့အမေအဆန်ရှာနေတာအဲ့တော့ကျွန်မတကယ်ချင်းနဲ့သူ့တော့အဆောင်မှာပြထားတယ်သူပြောတယ်ငါတဲ့အယိုးပွဲမကအဲပွဲမကငါနေချင်ခဲ့တယ်ငါတေးအောင်ခေါ်ခဲ့တယ်ကအမေပတ်စံမရှာနဲ့သမီးတို့နဲ့ပဲလာနေပါသမီးတို့အမေကိုပဲပြောတယ်ပြောလို့အမေကဘာပြောလဲဆိုတော့အသမီးရဲ့အသမီးတို့ကောင်းကောင်းနေနိုင်ဖို့အတွက်အမေပတ်စံရှာရမယ်အဲကြောင့်လို့ဆိုပြီးတော့အတူတူရဲ့အခုကျွန်မတကယ်ချင်းနိုင်ငံခြားမှာဒီထောင်ရောက်ကြတယ်သူ့အမေကသူ့သမီးနဲ့အရင်နေချင်တယ်မြေးနေတယ်အရင်နေချင်တယ်အဲ့ချိန်မှာကျွန်မတကယ်ချင်းပြောတယ်အမေတဲ့ငယ်ငယ်တုန်းကကျွန်မတေးအောင်အမေနဲ့နေချင်ခဲ့တယ်တဲ့ဒါမဲ့တဲ့ကျွန်မမနေကြရဘူးအခုအမေကကျွန်မနဲ့နေချင်တယ်ဆိုတော့လေကျွန်မနေလို့မရတော့ဘူးအရင်ဝန်နေစရာတော့ဖြစ်တယ်အဲ့တော့ကျွန်မမိသားစုရှိနေတယ်ကျွန်မတို့တန်ဖိုးထားဖို့ခင်ဗျအဲ့တော့တားသမီးတွေလည်းကျွန်တော်တို့မိဘကိုချိန်ပြီးအေးမိဘကိုရိုသေးစွာပြုတ်လို့ဆိုတာတေမငိုပြီးတက်ပြီးခါနာဟိုးကြီးလုပ်ပေးတာကိုပြောတာပေါ့အဲ့လိုလုပ်ပေးတဲ့လူကိုကျွန်မမကောင်းပြောတာမဟုတ်ဘူးအသက်ရှင်နေတဲ့အချိန်ကိုမိဘကိုလုပ်ပေးတယ်အသက်ရှင်နေတဲ့အချိန်မှာဆက်ချက်ပဲပြောတယ်အသက်ရှင်နေတဲ့အချိန်မှာကျေးဇူးတင်တယ်ပြောပါတယ်အသက်ရှင်နေတဲ့အချိန်မှာချစ်တယ်ပြောပါတယ်တည်သွားတဲ့အချိန်မှာပြောတယ်အရင်နောက်ကျသွားတယ်အဲ့ဒါကျွန်တော်ဒီလိုလုပ်တာအဲ့တော့မိသားစုဆိုတဲ့ချိန်မှာလင်မယားရဲ့လူလဲဆိုတော့အမေရိကန်နဲ့ရှင်ကြည့်လိုက်တော့သူတို့တွေကတော့အရင်ကအချိန်ပေးတယ်ကျွန်မဒီ Christian school မှာကျွန်မအလုပ်လုပ်တဲ့အချိန်မှာသူတို့ကျောင်းမှာက couple night out ပြီးလုပ်တယ်ကလေးတွေကိုည10 နာရီထိဆရာမတွေထိန်းပေးတယ်အဲ့ချိန်မှာလင်မယားတွေကထွက်ပြီးတော့အဓိကတော့သူတို့ dinner စားတာပဲဘာလို့ဆိုလင်မယားချင်းချင်းလည်းမခွဲကြဘူးအဲ့တော့မှ dinner စားတယ်ရုပ်ရှင်ကြည့်တယ်အဲ့လိုမျိုးလေးလုပ်ဖို့အတွက်အီးတန်ကလေးတွေကိုည10 နာရီထိန်းပေးတယ်ကျွန်မတခါကျွန်မကလေးတွေတောင်းထားတယ်။ခါကျရင်ကျွန်မကလေးတွေကြောင်းသွားတော့ကျွန်မဆရာနဲ့ပြောတယ်ဟာမလို့ညတူတော့စားမလားကျွန်မစဉ်းစားဖို့လည်းကမ်းကျွန်တော်မြောက်ဒါပေမဲ့တားနဲ့ကလေးမပါဘဲနဲ့စားတယ်ဆိုတော့ကျွန်မလေးအစ်စ်ကြီးလုံးပြီးတယ်လို့ပဲမျိုးလည်းမကြတယ်လို့ပဲပေါ့နော်။အဲ့တော့ကျွန်တော်တို့ခေါ်ချင်တယ်မတူပြန်ဘူး။ဒါမဲ့အဲ့လိုဒီမြောက်သွားစားဖို့လို့နော်တခုခုမိသားစုမှာလင်းနဲ့နှစ်ယောက်ထဲအချင်းချင်းကိုလည်းပြပါတယ်။ဥမာတူတူကော်ဖီတောက်ရင်းနဲ့စကားပြောတာပေါ့နော်။အချင်းယူဖို့လိုရတယ်ဆိုရင်ရံဖြစ်ဖို့ပြောတာမဟုတ်ဘူးနော်အချင်းချင်းညီကြပုံကြလို့ပြောတာမဟုတ်ကောင်းတဲ့အရာလေးတွေပြန်ပြောပြီးမှအချင်းယူဖို့လို့ကျွန်တော်ပြောချင်တာဖြစ်တယ်လို့အဲ့တော့နံပါတ်3ချက်ကတော့ receiving gift ဖြစ်တယ်အဲ့တော့ကျမတို့ဖျားစီကပါရပါတယ်အဲ့တော့ဖျားကကျမတို့အားလုံးကိုလက်ဆောင်တစ်မျိုးပေးထားတယ်တစ်မျိုးကကျမတို့အားလုံးကိုတူတဲ့လက်ဆောင်ပေးတယ်နောက်တစ်မျိုးကမတူတဲ့လက်ဆောင်ပေးထားတယ်တူတဲ့လက်ဆောင်ထဲမှာကျမတို့ကိုခြောက်ရတဲ့ဆိုတဲ့အဲ့တော့တားတော်ကိုယုံကြည်တဲ့သူအားလုံးဒီအဲ့ဒီခြောက်ရတဲ့ဆိုတဲ့လက်ဆောင်ကိုကျွန်တော်ခါမြင်ရတယ်ဒီနောက်တစ်ခါကျမတို့တယောက်စီကိုမတူတဲ့လက်ဆောင်တွေမတူတဲ့ ability တွေကျမတို့ပေးထားအဲ့ဒီလက်ဆောင်ကလည်းဒီကဘာကြီးကိုကိုနီးပြောချင်းစရာကောင်းတဲ့ကဘာကြီးဖြစ်အောင်နဲ့ဖခင်ရဲ့ဘုန်းတော်ကိုထင်ရှားဖို့အတွက်ကျမတို့ပေးထားတာအဲ့တော့ကျမတို့ဖခင်ကိုချီးမွမ်းတဲ့စိတ်နဲ့ပဲကျမတို့သွားပြီးကျမတို့ပါကျမတို့သက်တာအဲ့တော့ကျမတို့ဖျားကိုပေးတယ်ဆိုရင်အလူငွေပေးတယ်ပစ္စည်းပေးတယ်ပါပေးတယ်အဲ့လိုပေးရတာအရန်လွယ်တယ်နော်ကျမတို့ပေးလိုက်တာဒါပေမဲ့ကျမတို့ရဲ့ပို့ကိုဖျားကိုပေးပါဆိုအရန်ခက်ကျ
ကျမတို့ပြီးဖို့ရခဲ့ဘာလို့ဆိုကိုကလေကိုပဲအရန်ချစ်တယ်အဲ့ကြတော့ဖယားကိုကျမတို့ပြီးဖို့ရခဲ့ဒါပေမဲ့ဖယားကလည်းတခြားအရာတွေချက်ကိုပဲလုပ်ချင်ကိုပဲလုပ်ချင်အဲ့တော့ဖယားလိုချင်တဲ့ဟာကိုပဲတခြားအရာတွေချက်စားအဲ့ကြောင့်မို့ကိုဖယားကိုပြန်ပြီးမှဆက်ကပ်လို့ရတယ်ဘောဘာဝရစာခန်းကြီးစနစ်မှာရှင်ဘောလူကဘာပြောထားလဲဆိုညီကိုလို့တဲ့တန်ရှင်ချင်းလက္ခဏာအသက်ရှင်ခြင်းလက္ခဏာဖျားတင်တစ်တက်ပွေသောလက္ခဏာနဲ့ပြည့်စုံသောရစ်ကိုသူတို့ပူဇော်ပြီးမိမိကိုယ်ခန္ဓာကိုတဲ့ဖျားပြီးတာစက်ကပ်ခြင်းဒီဟူသောသူတို့ပြုအပ်သောဘုရားပြုပါလို့ပြောတယ်။အဲ့တော့ဒါကရှောင်ဘဲလို့မရဘူးဖြစ်တယ်။ယုံကြည်ခြင်းကိုလုပ်ရမယ်ဘုဖြစ်တယ်ဘုဆိုတာကျွန်တော်တို့တာ။အဲ့တော့ကျွန်တော်တို့ရဲ့ကိုယ်ကိုဖျားပြီးအမှန်တယ်ကျွန်တော်တို့လုပ်ကိုလုပ်ရမယ်။အဲ့ဖျားကဘာလို့ပြောချင်လဲ။ဖျားကကျွန်တော်တို့ပြုပြင်ခြင်းနဲ့သူ့ရဲ့နိုင်ငံတော်တွေကျွန်တော်တို့ကိုအသုံးပြုအဲ့ဒီမှာကျွန်တော်တို့ကဟိုတော့ကျွန်တော်ရဲ့တက်တာကိုရဲ့လက်ခံမှာအပ်ပါတယ်ဟိုလက်ခံမှာအသုံးပြုပါမှာကျွန်တော်တို့အပ်ဖို့ပါတယ်ကျွန်တော်လူနဲ့ဆိုင်တဲ့အပိုင်းကိုပြောမယ်ဆိုတော့ကျွန်တော်တို့လူတွေကတယောက်နဲ့တယောက်နဲ့ချစ်တယ်ဆိုရင်တင်ကြတာကျွန်တော်ပြဖို့ပါတယ်ကျွန်တော်တို့ကလေးတွေကိုဒီမှာဝင်းနေလုပ်နေတယ်ဒါဟာပြန်ချစ်စရာကောင်းတဲ့ချစ်ချင်းမြတ်တာနဲ့သက်ဆိုင်တဲ့တင်ကြတာဖြစ်တယ်ကလေးတွေလည်းအရန်ပြောဒါမဲ့တစ်ခုကခုနပြောလို့မွေးနေ့ဒီကလေးကိုကျမတို့တရားစကားပြန်ဆက်ကတဲ့အကြောင်းအရာတွေဖြစ်တယ်အဲ့တော့ကျမတို့ wedding anniversary မှာပဲဖြစ်ပေါ်တော့မွေးနေ့တန်ဖိုးမကြည့်နေပဲတန်ဖိုးထားရဆိုတဲ့အရာလေးကြောက်လို့ကျမဒီအရာကိုပြောဖို့စဉ်းစားတဲ့ချိန်ကျမကိုယ်ကလည်းတိတ်မရှိတဲ့ချိန်ပြောဖို့တိတ်တော့အားမရှိဘူးကျမတို့ culture မှာအဲ့ဒါအများကြီးနေတယ်အဲ့တော့အဲဒီဆရာကဒီမှာကြောင်းတက်နေတော့ food distribution မှာလုပ်လို့ဒီအကြောင်းအရာကျမတစ်ခါတော့ပြောဘူးအဲ့မှာအလုပ်လုပ်တဲ့ချိန်ကျတော့သူအဲ့မှာ volunteer တော့လုပ်တဲ့ချိန်ကျတော့သူတကယ်ချင်းနေနေတာသူအစားအစာမဟုတ်ဘူးပတ်တယ်အမြဲတမ်းပါတယ်အဲ့တော့သူတကယ်ချင်းနေပတ်နေအလူပြည့်ယူမှကိုမိမကိုပေးလို့ယူကြတယ်သူဘယ်တော့မှမယူအဲ့တော့သူတကယ်ချင်းနေမေးတယ်ဟာဂျွန်းနေမိမကိုနေမလို့ပတ်နေသွားလဲဆိုတာအဲ့ဒါပါတယ်ကြိုက်တယ်မဟုတ်ဘူးတဲ့နင်ပေးရမယ်တဲ့နင်ပပီးကြည့်တယ်သူအရင်ပျော်သွားမယ်တဲ့ရ romantic ဖြစ်တယ်ပေါ့နော်နင်ပပီးတယ်အရင်အော်သွားမှာဆိုကျမရဲ့လူတကားလည်းပေါ့နော်သူပန်းစီကင်ဒါမဲ့သူ့ဘဝမှာကျမကိုပန်းပေးပြီးတော့ပေးရမယ်ရှက်တော့သူဘာလုပ်လဲဆိုစပင်းအတူကြီးစုပ်ထားဟိုရှူတယ်လို့စပင်းအတူကြီးစုပ်ပြီးမှကျမကိုပန်းစီလာပြီးတော့ကျမကလည်းစပင်းအတူကြီးနဲ့ဆိုလက်လဲလက်သွားတယ်ပေါ့နော်ပြီးတော့ပန်းစီလာပြီးတော့ကျမသူကနင့်မလုပ်တာလေယူနေတာလို့ကျမပြောတယ်ငါဖြူပြီးတဲ့ငါဖြူပြီးတဲ့အစားနဲ့ငါမိမကိုပန်းစီတော့ပြီးတော့ဘာလို့မကြည့်မှမကြည့်ဘူးဆိုတာငါဖြူပြီးကျမကလည်းဟိုကျေးဇူးတင်နေဆိုတဲ့ဟာပေါ့မပြောဘဲနဲ့ဒီယူနေတာပေါ့နော်ပြောမိရပါတော့ဒါကျမတို့ရဲ့ခံချမှာပေါ့နော်မရှိဘူးဒါလေးကဒီခွာလေးပေါ့နော်ဒါမဲ့ခုနပြောတယ်အင်းထောင်မှာဒီခွာလေးပဲဖြစ်ရောက်နေပြောင်းနေဒီမှာပြရဟာလေးပေါ့နော်ချင်းတန်ဒီတာကိုကျမတို့ပြတာလို့ပြောပါတယ်လို့ကျမဆိုရင် IQPC အတင်းလူတင်သားတွေအားလုံးကိုကျမဒီကနေကျေးဇူးအများကြီးတင်နေဆိုတဲ့အကြောင်းလေးပြောလို့လည်းအားလုံးဆရာချင်းချင်းတွေကျမအပြည့်အဝကျမခံစားရပါတယ်လို့ဟိုမှာကလေးအမေဆိုလည်း week သွားထုတ်တယ်အဲဒီကနေကလေးတွေရဲ့ဟာဆိုရင်ကျမအမြဲတမ်းရတယ်နော်အဲ့လိုပဲခင်းနေချင်တယ်ကိုစားဖို့ပဲဒါပေမဲ့ကျမအမြဲတမ်းပို့ပြီးတယ်ဒါကဒီတရားကိုကြည့်လိုက်တာချစ်ချင်းမြတ်တာနဲ့သင်္ကေတဖြစ်တယ်လို့ကျမအားလုံးကိုကျေးဇူးတင်တဲ့အကြောင်းပြောလို့ဒီလိုပဲကျမတို့လူဖွဲ့အစည်းမှာကျမတို့ချင်းချင်းချစ်ချင်းမြတ်တာတွေတာလို့ပြတာလို့ပြောပါတယ်နံပါတ်4ကတော့ service ဖြစ်ပါတယ်အဲ့တော့နောက်ထပ်ဖျားကိုချစ်တယ်ဆိုတာကျမတို့ပြောဖို့ကပါတယ်ဆိုတော့ service ဖြစ်တယ်အဲ့တော့ရှင်းမတဲ့25 30နဲ့40မှာတိုးနဲ့စိတ်ကိုခွဲခြားတဲ့အကြောင်းပါတယ်ကျမအရှိကြီးမလို့မဖတ်တော့ဘူးအဲ့တော့ခရစ်တော်ဖျားကလူတွေကိုတိုးနဲ့စိတ်နဲ့ခွဲတယ်အဲ့ဒီချိန်မှာတိုးတွေကတော့ဒါကထောင်ရတဲ့နဲ့စံစားရမယ်လူကတိုးတွေဖြစ်တဲ့စိတ်တွေကတော့စာရမဏတ်နဲ့ဟိုမရဏနိုင်ငံကိုရောက်သွားမယ်လူကစိတ်အဲ့တော့တိုးနဲ့စိတ်နဲ့ခွဲတဲ့ချိန်မှာတိုးတွေကိုခရစ်တော်ဖျားမှာပြောလဲဆိုတော့တိုးတွေတဲ့မင်းတို့ကတဲ့ငါမွတ်သိတဲ့ချိန်မှာမင်းတို့ငါ့ကိုကြွေးတယ်တဲ့ငါရေငတ်တဲ့ချိန်မှာမင်းတို့ငါ့ကိုရေတိုက်ခဲ့တယ်ငါဧည့်သည်ဖြစ်နေတဲ့အချိန်မှာမင်းတို့ငါ့ကိုဧည့်သည်ဖို့ပြုတယ်တဲ့ငါဟုတ်အချီးစီးရှိတဲ့အချိန်မှာမင်းတို့ငါ့ကိုပို့ပေးတယ်တဲ့ငါအနာပြဖြစ်နေတဲ့အချိန်မှာမင်းတို့ငါ့ကိုပြုစုတယ်အဲ့ဒီချိန်မှာဖြောင့်မတ်တဲ့တိုးတွေကိုတော့ဖြောင့်မတ်တဲ့သူတွေလို့ပြောတယ်အဲ့တော့ဖြောင့်မတ်တဲ့သူတွေဆိုတော့ခရစ်တော်ကြောင့်ဖျားရှိမှာဖြောင့်မတ်ခွင့်ရတဲ့သူတွေပေါ့နော်အဲ့တော့ဖြောင့်မတ်တဲ့သူတွေကပြောတယ်ဟာခရစ်တော်ကျွန်တော်တို့ဘယ်တော့မှခရစ်တော်ဘယ်တော့မှဟို
ငါတို့တို့ကျွန်တော်ကျွေးခဲ့ပြီလေဘယ်တော့ကဧည့်သည်လာဖြစ်လဲပေါ့နော်ဘယ်တော့ကကျွန်တော်တို့ကျွေးနေပါလေသူတို့မသိလို့မေးနေကြတယ်ခရစ်တော်ပြပါလို့လေဆိုငါအမှန်ဆိုဒီကဤသူတို့တွေတင်တို့ဒီဤသူကြီးဟူသောငါညီတို့တွေအငယ်ဆုံးသောသူတယောက်အားပြုသည်မြဒီငါဟာပြုကြပြီလို့ပြောပါတယ်အဲ့တော့ဒီကလေးကျွန်တော်တို့ယုံကြည်သူရဲ့အသက်တာမှာကိုအားတန်ရာတစ်ခုပဲကျွန်တော်တို့တွားလို့မရဘူးတိုးရီဆိုတဲ့နေရာမှာကြည့်လိုက်ကိုအားတန်ရာတစ်ခုလည်းတွားလို့ကျွန်တော်တို့မရဘူးအားလုံးဘက်ပေါင်းစုံကနေကျွန်တော်လုပ်လို့ရတယ်ဒီနေ့ကိုကတိုးလားကိုကစိတ်လားဆိုဒီကျန်းစာအပြင်ကျွန်တော်ကိုပြန်ပြီးမှဆန်းစစ်ကြည့်လို့ချိန်လို့ကြည့်လို့ရတယ်နော်အဲ့တော့တိုးတွေကဘယ်လိုလူတွေလဲဆိုတာသိရပါတယ်ဒီနေ့ကျွန်တော်တို့ IKBC မှာဗမာပြည်မှာကနေရောက်လာတဲ့ညစီယာတွေရောက်ပေါင်း90ကျော်ပြီလို့ပြောတယ်ကျွန်တော်တို့တိုင်ခံပြီးအားလုံးကိုအဲ့ခံရတော့ဒါဟာအငယ်ဆုံးသောသူဖြစ်ပါတယ်အဲ့ဒီလိုဖြစ်ပါတယ် ITP မှာမိုးဆိုးမတွေရှိတယ်ဒီပါမဲ့ကလေးတွေရှိတယ်သူတို့စားဖို့တော့ခက်တယ်ဘို့စားလည်းသူတို့မရှိဘူးဒီဘို့စားတဲ့စုံစုံကလည်းလို့နောက်စုံများလာမပေးမချင်းသူတို့လဲဖို့လည်းမရှိဘူးအဲ့ကြောင့်ကျွန်တော်တို့လူတွေကောက်ရတယ်အဲ့ဒါကအငယ်ဆုံးသောသူဖြစ်တယ်အဲ့တော့အငယ်ဆုံးသောသူဆိုတာခရစ်တော်ကောက်ပါလေအဲ့ကြောင့်မို့ဒီနေ့ကျွန်တော်တို့လုပ်တဲ့အရာအားလုံးခရစ်တော်ဆိုတဲ့အရာကိုလုပ်နေတဲ့အရာဖြစ်တယ်ကျွန်တော်တို့ဒီအရာတွေကိုကျွန်တော်တို့မငြီးနေပြီးတော့ကျွန်တော်တို့လုပ်ပါတယ်အဲကြောင့်ယောဟန်15မှာငါပညာကတဲ့ငါနင်တို့ကိုချစ်တယ်လို့ပဲမင်းတို့အချင်းချင်းချစ်ပါလို့ပြောကြပါတယ်အဲ့တော့ခရစ်တော်ကိုကျွန်တော်တို့ချစ်နိုင်ဖို့ကတော့ခုနပြောတဲ့ဖခင်ရဲ့အမြင်နဲ့ကျွန်တော်တို့မြင်မှဖြစ်နိုင်ကြတာဖြစ်ပါတယ်လို့အဲ့တော့ခရစ်တော်ဖခင်သူ့တပည့်တော်ကိုခြေထောက်ဆေးပြီးတော့ကျွန်တော်တို့ကျမ်းစာမှာတွေ့ရတယ်ယောဟန်13မှာပါပါတယ်အဲ့တော့ကျွန်တော်တို့ရဲ့အသက်တာမှာနှိမ့်ချခြင်းနဲ့အစီခံနိုင်ဖို့အတွက်လက်တွေ့ပြသွားတာဖြစ်တယ်အဲ့တော့ကျွန်တော်တို့မင်းတို့လည်းအချင်းချင်းအဲ့လိုလုပ်ပါလို့ပြောတယ်အဲ့တော့အချင်းချင်းမင်းတို့6ပြောက်ကို6စီးကြလို့ပြောတာမဟုတ်ဘူးပေါ့နှိမ့်ချစ်ချင်းမြတ်တာမှာဒီလိုပြနေပုံမှာကျွန်တော်တို့နှလုံးသားထဲမှာနှိမ့်ချခြင်းမရှိဘူးပြနေဥပမာအယက်မာနကြီးတဲ့လူကသူများဘလို့မှမချစ်နိုင်ဘူးဘာလို့လုပ်ပြရမလဲသူကဘာမလုပ်လဲမဟုတ်ဘူးကျွန်တော်တို့စမှာနှိမ့်ချတဲ့နှလုံးသားဝင်လာတဲ့ချိန်ကျမှကျွန်တော်တို့ချစ်တယ်ဖြစ်တယ်အချင်းချင်းကြောင်းနဲ့နှိမ့်ချရင်းနဲ့ပဲအမှုတော်မြတ်မှာပေါ့လို့တယ်ကျမတို့ culture ကကိုယ့်ထက်မြင့်တဲ့လူကိုယ့်ထက်အသက်ကြီးတဲ့လူတွေကိုပဲ respect ပြီးနှိမ့်ချတာကိုကျမတို့ကိုသိနေတယ်ကိုယ့်နဲ့ရွယ်တူကိုယ့်ထက်ငယ်တဲ့လူတွေကိုကျမတို့မနှိမ့်ချနိုင်ဘူးသူတို့ respect မပေးနိုင်ဘူးဒါကျမတို့ကိုသူ့တွေ့ထားတဲ့အရာဖျားလူချင်တာကအဲ့ဒါမျိုးမဟုတ်ဘူးသူ့တပည့်တွေကိုခြေစည်းခဲ့တယ်ဆိုတဲ့အကြောင်းအရာကိုကျမတို့နှလုံးသားထဲမှာဆွဲမြဲနေအောင်မှတ်ထားကြပါငါလည်းဒီလိုလုပ်ဖို့အတွက်ဖျားကအလိုရှိတယ်ဆိုတော့ကျမတို့အမြဲတမ်းသိရမှာပါတယ်အဲ့တော့လူနဲ့ပတ်သက်တဲ့အကြောင်းအရာပြောလို့ဆိုရင်အိဖက်9မှာအချင်းယောက်ျားတို့ခရစ်တော်ဒီအသင်းတော်ကိုချစ်တော်မူတယ်လို့တင်တို့ဒီကိုခင်ဘုံကိုချစ်ကြတော့တဲ့အသင်းတော်ရဲ့ဥကောင်းကခရစ်တော်ဖြစ်တယ်လို့အိမ်ထောင်ရဲ့ဥကောင်းကယောက်ျားတွေဖြစ်တယ်အဲ့တော့ခရစ်တော်ကအသင်းတော်ကိုဘယ်လိုချစ်တယ်သူအသက်ပေးပြီးချစ်ခဲ့အဲ့တော့ခရစ်တော်ရဲ့ leadership ကိုပြန်ကြည့်မယ်ဆိုရင်နှိမ့်ချခြင်းစွန့်လွတ်ခြင်းနဲ့အနစ်နာခံခြင်းဆိုတာပါပဲဘယ်နေရာဘယ်အကွက်မှာခရစ်တော်ဇင်ခံနေရဆိုတော့ခါမှမပေါ့ဘယ်နေရာမှာဘယ်ကြားမိုက်မှာမပေါ့အဲ့ချိန်မှာအိမ်ထောင်မှာအမျိုးသားတွေကကိုကောင်းဖြစ်တယ်လို့ပြောတယ်ဆိုတာအရာမိန်းမတွေကိုယောက်ျားတွေကပိုချစ်ဖို့လိုအပ်တယ်လို့ကျွန်မကဒီကြမ်းပိုက်ရကျွန်မအဲ့လိုပဲဘာသာတော်တယ်အိမ်ထောင်အတွက်အသက်ပေးပြီးချစ်ရမှာယောက်ျားတွေဖြစ်တယ်ကျွန်မအဲ့လိုပြောလို့ယောက်ျားတွေပုံနေကြလို့ပြောတာမဟုတ်ဘူးမိန်းမတွေကကျွန်မတို့ကလေးတစ်ခါမွေးတဲ့ချိန်ကျွန်မတို့အသက်တစ်ခါပေးရတယ်ကလေး2ယောက်ဆိုကျွန်မတို့အသက်2ခါပေးရတယ်ကလေး9ယောက်ဆိုအသက်5ခါပေးရတယ်ကျမတို့ကတကယ်အသက်ပြီးမှကျမတို့မွေးခဲ့တယ်အဲ့ဒါဘုရားကဖဲအင်းထောင်မှာယောက်ျားနေရတယ်ဒါကြောင့်မလို့ခရစ်တော်နဲ့နှိုင်းထားတာဖြစ်တယ်နော်ကိုကအခွင့်အရေးပို့ယူဖို့မဟုတ်ဘူးတကူကောင်းကိုဆံဖို့မဟုတ်ဘူးဥပမာအင်းထောင်မှာငါမိမအလုပ်ညံ့ပြားနေတယ်အမိုက်လည်းဖြစ်နေငါချင်းခွင့်လေးကတော့ဖြစ်နေတယ်ဒါမှမဟုတ်လည်းငါမိမကြီးလည်းပြန်မှရှိမှာပဲငါလည်းပြန်မှတာပဲဒါမဲ့ငါပကံလေးကပူစီးပေးလိုက်တယ်အော်သူရမ်းပြန်မှငါဒီဖုန်းလေးစုပ်ပေးလိုက်မယ်တခုခုလုပ်ပေးလိုက်အဲ့ဒီတေးနွားလေးရတယ်ကျွန်တော်လုပ်ပေးတယ်ကိုယ့်ရဲ့အတ္တကိုနားချင်တာကိုဖြစ်ချင်တဲ့ဆိုင်တကယ်အဲ့လိုလေးလုပ်ပေးလိုက်ဟာမိမရဲ့ငါမင်းကိုချစ်တယ်ဆိုပြီးအခါတရာပြောရတယ်နေကြီးအဲ့ကပိုကောင်းတဲ့ခင်လဲစားရမယ်အဲ့ဒီကြအဲ့ဒါတကယ်ပြောတာအဲ့တော့ယောက်ျားတွေလည်းအင်ထောင်ကိုချစ်တယ်ဆိုတာကသူ့ရဲ့ leadership က sacrifice စာလို့ဖြစ်တယ် sacrifice ကိုလုပ်ရတယ်အဲ့တော့လုပ်တယ်လေးဆရာမကျွန်တော်တို့နေလည်းလုပ်သွားတယ်ဒီအလုပ်သွားတာတစ်ခုတည်းကိုပဲကျွန်မပြောတာမဟုတ်ဘူးတခြားအများကြီးရှိတယ်ဘုရားခင်က
ယုံကြည်စွာနဲ့ပေးအပ်ထားတဲ့အဲ့ဒီတောင်းကိုတော့ကြည်ပြအောင်စူးစမ်းဖို့လိုပါတယ်အဲ့တော့ဖခင်ဖဲဖြစ်ဖို့ငါတို့ယောက်ျားတွေမဟုတ်ဘူးတုတ်တန်ကြမှာကြည့်ပါကျမတို့မိန်းမကိုတီလာနဲ့ပြည့်စုံတဲ့မိန်းမဘယ်လိုလဲဆိုတော့ပါတယ်ကျမမပြောတော့ဘူးအကုန်လုံးထိထိုက်တယ်အဲ့တော့ကျမတို့မိန်းမတွေလည်းတကယ်ပဲတီလာနဲ့ပြည့်စုံတဲ့မိန်းမစူးစမ်းမယ်ဆိုရင်ကျမတို့ရဲ့အိမ်ထောင်ကြီးတကယ်ပဲပျော်ရွှင်စရာကောင်းတဲ့ခရိယာန်ထောင်ကြီးဖြစ်လာမှာဖြစ်ပါတယ်လို့နောက်ဆုံးနံပါတ်5ချက်ကတော့ practical needs ဖြစ်တယ်ပြီးတော့ physical touch တွေဖြစ်ပါတယ်လို့အဲ့တော့ဖခင်ကကျမတို့ကိုအသက်ပေးချစ်ခင်တယ်ကျမအမြဲတမ်းပြောတယ်ဖခင်ကျမတို့အလိုမလိုက်ဘူးနော်ကျမတို့ကအလိုလိုက်တာကိုဘယ်တော့မှအလိုလိုက်ဖို့လိုချင်တယ်ခုနပြောသလို magic ကိုညဖက်ဆောင်လို့ကျမတို့လိုချင်တယ်မပေးဘူးကျမတို့ကတကယ်လိုအပ်တာပေးတယ်မှတ်သိရှင်းနူနာဆွဲတဲ့လူကဖြစ်တော့ပြောင်းကိုတော့အလိုရှိကျွန်တော်တန်ရှင်းစေပါတကယ် practical needs တူတကယ်လိုအပ်တယ်ဖြစ်တော့ပြတ်သူ့ကိုလက်နဲ့တို့တယ်ငါအလိုရှိတယ်တဲ့ငါမင်းကိုတန်ရှင်းစေတယ်လက်နဲ့တို့တယ်ပြောတယ်အဲ့တော့မာကုမှာလည်းကလေးမိဘတွေကကလေးတွေကိုခရစ်တော်ဖျားတို့ထိစေဖို့အလိုရှိလို့ခရစ်တော်ဖျားစီယူလာတဲ့ချိန်တပည့်တွေစီတာကြောင့်အများစိတ်ဆိုးတော့ပြီးတော့ကလေးတွေကိုသူလက်မှာချီပိုက်တယ်လို့စမ်းဆောင်မှာပြတ်ထားပါတယ်ခရစ်တော်ကလုံအပ်နေတဲ့အရာကိုကျင်နာမှုအပြည့်နဲ့တို့ထိတယ်ချီပိုက်တယ်ဆိုတဲ့ physical touch ကိုလိုအပ်တယ်အဲကြောင့်မို့ကျွန်မကအိမ်ထောင်ပါအမေတွေကိုပြောတယ်ကလေးတွေကို baby တေးသေးလေးတွေကစားရေချိုးတာမိလေးပြတာအလုံးအဖေတွေကိုတော့အဲ့ဒီ physical touch ကတိုင်ရောစီကိုဖြစ်စေပါတယ်လို့ကျွန်မပြောပါတယ်ငါမကိုင်တတ်ဘူးလေကလေးကတူတူပူစီမလို့မဟုတ်ဘူးစူးစားပြီးမှတော့ငါကလေးငါတစ်ခါမှဘာမှမလုပ်ပေးခဲ့ဘူးဆိုရင်ဒီရကတိုင်ရောစီရမ်းနေတယ်မယုံဘူးဆိုရင်ရက်တွေ့အများ research လုပ်ထားတာ Google မှာရှာဖတ်ကြည့်ကြပါအဲ့တော့ physical touch ကကလေးတွေလည်းပြီးပါကြတယ်အရန်အရေးကြီးဒါပေမဲ့မိခင်တွေကျွန်မမပြောလို့ဘာလို့လဲဆိုတော့အမေကအများနဲ့လုပ်တယ်အဲကြောင့်အဖေအဲ့ဒါမျိုးလုပ်တယ်အဲ့တော့ဟိုကျန်းစာကိုတွားကြည့်မယ်ဆိုရင်ယောဟန်16မှာခရစ်တော်ဘုရားကားနဲ့ရှိနေအဲ့ချိန်မှာသူ့ရဲ့အမေနေတော်မာရီကအောက်မှာသူ့သားကိုရကြည်ပွဲချင်းများစွာနဲ့သူ့သားရဲ့ကားနဲ့ခြေလေးမှာရှိနေတယ်အဲ့ဒီချိန်မှာသူ့အမေကိုအရင်နဲ့သိပြီးခြင်းတယ်ဒါပေမဲ့အချီအနေရချစ်ဖို့ပဲမရှိသူကားနဲ့ရှိတယ်အဲ့တော့ခရစ်တော်ကသူ့မေတော်မာရီကြောင့်သူကောင်းကောင်းသိပါတယ်သူ့ခြေသူ့လက်မှာတမ်းမိုးရက်လိုက်တိုင်းအမေရဲ့နှလုံးသားထဲမှာတွေးထွက်နေတယ်ဆိုတာသူမြင်တယ်အဲ့လိုပဲသူဟိုအပြိုဇင်ဘဝမှာလေလူတွေကိုရှင်းပြလို့မရတဲ့ပုံစံသူရတယ်ဘယ်သူမှနားလည်လို့မရတဲ့ပုံစံသူရတယ်သူများကရဲ့ပြစ်တယ်သူများတယ်အဲ့လိုပဲသူတို့မိသားစုအီဂျစ်ကိုပြေးသွားတော့အသက်နှစ်အောက်ယောက်ျားလေးတွေတတ်ခံရတယ်မာရီစိတ်မကောင်းဖြစ်နေတာပဲအဲ့လိုပဲသူစောစောမှုဆူမှဖြစ်သွားတယ်ခရစ်တော်ဘုရားအသက်30ထိမိသားစုတော်ကိုယူခဲ့ပါတယ်သူစီမှာနောက်ထပ်ညီ4ယောက်နဲ့ညီမ1ယောက်ရှိတယ်အဲ့ဒါကမာရီနဲ့ယောသန်နဲ့ကြားတယ်ဒီလိုမျိုးသူရဲ့ half brother sister တွေပြောလို့ရတယ်နော်အဲ့တော့ယေရှုကြီးလာတဲ့အချိန်မှာသူ့ရဲ့တာဝန်ကလုံခြုံဆောင်ဣတိရလူမျိုးတွေခေါင်းဆောင်ပိုင်းကဘာသာရေးကလူကြီးတွေဘယ်သူမှမကြိုက်ဘူးအယံမုန်းခဲ့သူ့အမေနာကျင်ပါပဲသူ့သားတယ်ဂင်းနဲ့ပေါက်ပြီးတတ်မလို့အခြေအနေဖြစ်ခဲ့ဒီနေ့အဆိုးဆုံးကားလိုက်တယ်အဲ့တော့မာရိရဲ့နာကျင်ခြင်းကိုအဲ့ကျွန်တော်ခရစ်တော်ဘုရားသူကိုယ်တိုင်ကားလိုက်ပေါ်မှာရောက်နေတယ်သူမနာကျင်ဘူးလားအချက်ပေါင်း200ကျော်ရဲ့ကားလိုက်ပေါ်မှာ6နာရီကြာတယ်ဆွဲထားတယ်တွေးနေတယ်အများကြီးသူကိုယ်တိုင် physical pain ဖြစ်တယ်အဲ့ဒီအချိန်မှာတော့သူများရဲ့နာကျင်ခြင်းကိုသူကုပေးတယ်ဒီလူရဲ့အဖြစ်ကိုခွတ်လို့ပါလို့ပြောခဲ့တယ်ဘေးနာကတမျှလည်းဒီနေ့မိတရတိတော့မင်းနဲ့ရှိနေပြောခဲ့တယ်အမေရဲ့နာကျင်ခြင်းကိုလည်းကုပေးခဲ့တာကျမတို့လောကမှာကျမတို့လူတွေလောက်ရမယ်ထဲမှာအခက်ဆုံးကအဲ့ဒါပဲကိုယ်တိုင်နာကျင်နေတဲ့ချိန်ကျမတို့ဘယ်သူမှနာမလဲဥပမာကိုအရန်ဖြားနေကြည့်ကိုဆေးရုံရောက်နေကြည့်ဘယ်သူမှလာမပြောနဲ့အမလေးငါတော့ဒီမှာပြေတော့မယ်ဒါကိုကလေးဆိုးလို့ပဲကိုနာကျင်တဲ့ချိန်မှာသူများရဲ့နာကျင်ခြင်းကိုပြန်ပြီးမှနားလည်ပြီးခက်ဒါပေမဲ့ခရစ်တော်ဖျားအဲ့လောက်ထိကျမတို့ကိုချစ်ချင်းမြတ်တာပြနေတဲ့သူတွေဖြစ်ဖို့လိုအပ်ပါတယ်ကိုနာကျင်နေတာလေအများအောင်နားလည်ပြီးအဲ့ကြောင့်မို့ခရစ်တော်ဖျားကမေရိုမာလေးကိုကြည့်ပြီးမှသူ့တပည့်တော်လောကရဲ့လက်ထဲပါတယ်အဲ့တော့
လောကမှာယုံကြည်သူတွေအားလုံးချစ်ချစ်ဒီနေ့ကျွန်တော်တို့အားလုံးဒီဖျားရှိကျွန်တော်တို့ညီကိုတွေဖြစ်တယ်မောင်နှမတွေဖြစ်တယ်တာမိတွေဖြစ်တယ်ဆိုတဲ့အရာကိုခရစ်တော်ဘုရားပြောပြဖြစ်ပါတယ်လောကကိုပြောမယ်ဆိုရင်တောင်းကြည့်တဲ့အားတရားဖြစ်ခဲ့တယ်အဲ့ဒီချိန်မှာကခရစ်တော်ဘုရားရဲ့ညီကိုမောင်မတွေကမလာဘူးဘာလို့လဲဆိုသူတို့ကခရစ်တော်ကိုမယုံဘူးခရစ်တော်ရှင်ပြန်ထမြောက်ပြီးနောက်ပိုင်းမှာသူကယုံတဲ့သူဖြစ်ပါတယ်လို့အဲ့တော့မာရိကသူ့သားနာမှာဘူးမှမရှိသူတဲယုံကြည်တယ်သူချစ်တဲ့တပည့်တော်တွေမှာယောဟာကလို့ကျန်တဲ့လူတွေအကုန်ထွက်ပြေးသွားတယ်အဲ့တော့သူ့သားဘဝမှာအနာကျင်ဆုံးအဆိုးဆုံးအချိန်မှာအမေကသားနဲ့အတူတူရှိနေတယ်ဒါကတော့မိအဖေသူကလူသားမိခင်ဖြစ်တဲ့အတွက်ကြောင့်သူ့သားကိုmoral support အပြည့်ပေးတယ် emotional support အပြည့်ပေးခဲ့တာကိုတွေ့ရတယ်ဒီနေ့ကျမတို့အသက်ကမှာလှုပ်ဆောင်ရမယ့်အပိုင်းနောက်တစ်ခုအဲ့ဒါဖြစ်တယ်ကိုယ်သားကိုယ်သမီးဘဝဟောတိကျတယ်စိတ်ဒုက္ခရောက်တဲ့အချိန်ကြုံတဲ့အချိန်မှာကိုစိတ်အားငယ်တဲ့အချိန်မှာဝမ်းနည်းတဲ့အချိန်မှာအနိုင်ကျင့်ခံရတဲ့အချိန်မှာသူတို့ပြီးမှကိုရှိနေတာသူတို့ကို moral support ကိုပေးနေတာဒါမှမဟုတ်ပဲလေဒီပြဿနာတွေကိုဖြစ်အောင်ဒီလိုနာကျင်အောင်လုပ်လို့ကိုဖြစ်နေတာဆိုတော့ကျွန်တော်တို့ပြန်စဉ်းစားလို့ပါတယ်ကျမတို့အဖေအမေဆိုပြီးတော့ကလေးတွေကအိုခေါ်နေရတဲ့အချိန်မှာသူတို့ကိုတက်သိမ့်မှုအပြည့်ပြန်ပေးနိုင်တယ်စိတ်သက်သာရာရစေတယ်သူတို့ရဲ့မျက်ရည်ကိုတုတ်ပေးတဲ့မိဘတွေဖြစ်အောင်ကျမတို့စူးစမ်းဖို့လိုတယ်ကလေးတွေကိုစိတ်တန်ရာရအောင်မလုပ်ဘူးလို့ပြောပါတယ်အဲ့တော့ကျမတို့သားသမီးတွေဘက်ကရောမိဘကိုယုံတယ်ယုံနဲ့ပြီးပြီလားအဲ့တော့တိမောသေဩဝါဒစာပထမဆုံးဖော်ပြထားတယ်အင်တူအင်တာအချင်းချင်းပြုစုဖို့လိုတယ်မပြုစုတာကယုံကြည်ခြင်းကိုညှင်းပယ်ပြောတယ်မယုံကြည်တဲ့သူတွေထက်တော့တာ၍ယုံမှာဤကိုကြဆာပါဆိုးဆိုးဝါးဝါပြောထားပါတယ်အဲ့ဒါကဘုရားကိုဖြစ်တယ်လို့ပြောတယ်အဲ့တော့ကျမတို့မိသားစုမှာကျမတို့ယုံကြည်သူအတိုင်းအဝိုင်းမှာကျမတို့အချင်းချင်းမေတ္တာပြခြင်းဒီဘုရားကိုဖြစ်တာဖြစ်ပါတယ်အဲ့တော့ဘုရားခင်ရဲ့နိုင်ငံတော်တန်ဖိုးနဲ့လူတွေရဲ့တန်ဖိုးမတူဘူး Kingdom value ကမိသားစုမှာချင်းပြုစုဖို့ဖြစ်တယ်မိဘကိုပြုစုဖို့ဖြစ်တယ်ဒါပေမဲ့ American value ကတော့နာဇင်ဖို့ဖြစ်ပါတယ်အဲ့တော့ value ကမတူပါဘူးလို့ကျွန်မကအဲ့ဒါကိုမှားတယ်မှလို့ဝေဖန်တာမဟုတ်ဘူးဒါကသူတို့ law အရာဖြစ်တဲ့အတွက်ကြောင့်မတူတဲ့အရာလေးတွေကျွန်မပြောတာဖြစ်ပါတယ်လို့အဲ့တော့ကျွန်မနိဂုံးအနေနဲ့ကတော့ဒီနေ့ချစ်ချင်းမေတ္တာဆိုတဲ့ညမှာဒီဘာသာစကား၅ခုကိုကျွန်မတို့ချင်းချင်းနားလည်လို့အပ်ပါတယ်အဲ့တော့ကျွန်မတို့ချီးမွမ်းခြင်းအချင်းချင်းအတိမတ်ခြင်းလိုအပ်တယ်ဖျားကိုအချိန်ပေးသလိုကျမတို့ချင်းချင်းအချိန်ပေးဖို့လိုအပ်တယ်ဖျားကိုကျမတို့ရဲ့ခန္ဓာကိုပေးဆက်သလိုကျမတို့မိသားစုကိုပေးဆက်ဖို့လိုအပ်တယ်ကျမတို့မေတ္တာပြတဲ့နေရာမှာလည်းနှိမ့်ချခြင်းနဲ့ကျမတို့အချင်းချင်းမေတ္တာပြဖို့လိုအပ်ပါတယ်ကျမတို့တယောက်နဲ့တယောက်နဲ့ဖြည့်ဆည်းပေးတဲ့နေရာမှာကျမတို့ရဲ့ခန္ဓာစိတ်ဝိညာဉ်အားလုံးနဲ့ဖြည့်ဆည်းဖို့လိုအပ်ပါတယ်ယခုတွင်ယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းဤသုံးပါးတည်ရရှိဤသုံးပါးတွင်ချစ်ချင်းမေတ္တာသည်အမြတ်ဆုံး